တော့အဲ့အချက်တွေကိုမကြည့်နဲ့ဒါမကြည့်ရမယ့်အချက်တွေငွေကြေးလည်းမကြည့်နဲ့ရုပ်ရည်တွေဆိုတာလည်းကြာလို့ရှိရင်ငင်းငွေလာတယ်နောက်တစ်ခုကဝါသနာတူဖို့အကျင့်စရိုက်တူဖို့ဆိုတာတကယ်တော့မတူရင်လည်းကိစ္စမရှိဘူးသူကမတူရင်ပို့ပြီးတော့ကိုယ့်ရဲ့အားနည်းချက်ကသူ့အားသာချက်ဖြစ်နိုင်တဲ့အခါမှာပိုတော့ကောင်းသေးတယ်အဓိကမတူမင်္ဂလာပါ Lily Reaction Channel မှာကြိုဆိုပါရရှင်ဒီဗီဒီယိုလေးကတော့လက်တလုံးနာမည်ကြီးနေတဲ့အကြောင်းအရာလေးတွေကိုပြသပေးသွားမှာဖြစ်ပါတယ်ရှင်လူရွေးမမားခြင်းဒီဗီဒီယိုလေးကိုကြည့်ကိုကအချီရင်းမှာလူရွေးပြီးဆိုလို့ရှိရင်ပုံမှန်ဘယ်လို quality ကိုရွေးတက်လဲဆိုတော့ငွေကြီးရယ်ပြီးတော့ရုပ်ရည်ပြီးတော့ကိုရီးယားအချင်းစရိုက်တူလားဝါသနာတူလားစသည်ဖြစ်ပေါ့နော်တူရတယ်အဲ့တော့အဲ့အချက်တွေကိုမကြည့်နဲ့ဒါမကြည့်ရမယ့်အချက်တွေငွေကြေးလည်းမကြည့်နဲ့ရုပ်ရည်တွေဆိုတာလည်းကြာလို့ရှိရင်ငင်းငွေလာတယ်နောက်တစ်ခုကဝါသနာတူဖို့အကျင့်စရိုက်တူဖို့ဆိုတာတကယ်တော့မတူရင်လည်းကိစ္စမရှိဘူးသူကမတူရင်ပို့ပြီးတော့ကိုယ့်ရဲ့အားနည်းချက်ကသူ့အားသာချက်ဖြစ်နိုင်တဲ့အခါမှာပိုတော့ကောင်းသေးတယ်အဓိကမတူညီမှုတွေကိုဖလှယ်နိုင်တဲ့သူဖြစ်ဖို့အရေးကြီးတယ်အဲ့ဒါဆိုရင်ဘာအချက်လက်တွေဘာ quality တွေကိုကြည့်ရမှာလဲဆိုတော့ပြပြမယ်နံပါတ်1ကကြတော့စိတ်ဓာတ်တည်ငြိမ်ဖို့နဲ့ကျန်တာတက်ဖို့သူက stress ဖြစ်လာပြီပင်ပန်းလာပြီဆိုရင်ဘယ်လိုမျိုးတုံ့ပြန်လဲပြီးတော့ဆိုင်တစ်ဆိုင်သွားရင် waiter waitress တွေကိုဘယ်လိုမျိုးဆက်ဆံလဲကိုယ့်ရဲ့လက်အောက်ငယ်သားကိုဘယ်လိုဆက်ဆံလဲဒါရသူဘယ်လောက်ထိကျင်တာတက်လဲနောက်တစ်ခုကဘယ်လောက်ထိစိတ်ကိုတည်ငြိမ်လဲပေါ့ပြဿနာဖြစ်ရင် handle လုပ်တာဆိုရင်နံပါတ်2ကကြတော့သစ္စာရှိမှုဒီသစ္စာရှိမှုဆိုရင်မှာကိုလည်းသစ္စာရှိမှုကိုကြည့်ရတယ်လို့သူငယ်ချင်းကိုသူ့ဘေးကပတ်ဝန်းကျင်ရောဘယ်လောက်ထိသစ္စာရှိလဲဒါလည်းအရေးကြီးရနော်မိတ်ဆွေသူငယ်ချင်းပေါ်စသည်ဖြစ်ပေါ့နံပါတ်3ကတိုးတက်လို့စိတ်တိုးတက်လေကိုစိတ်ကအသိရေးကြီးရယ်မိန်းကလေးဖြစ်ပါစေယောက်ျားလေးဖြစ်ပါစေအားလုံးကတော့ကောင်းမွန်တဲ့ဘဝကြီးပဲလိုချင်တာပဲဒါပေမဲ့တိုးတက်ခြင်းစိတ်မရှိနေဘူးဆိုရင်ဒါပြောရမယ်ဆိုရင်ကိုယ့်ရဲ့စူးစမ်းမှုမရှိဘဲနဲ့အချောင်ရလို့စိတ်ဆိုတဲ့ဟာတွေ့လာတတ်တယ်အဲ့တော့ကိုကလိုချင်တဲ့သူဆိုရင်ရအောင်ယူချင်တယ်ဆိုရတိုးတက်တဲ့စိတ်လိုအပ်တယ်ပြီးတော့တိုးတက်ခြင်းတဲ့သူကလေသူက resilient ကောင်းတယ်ပေါ့နော်စိတ်ကပြောရမယ်ဆိုခိုင်မာတယ်အဲ့တော့ဘာဖြစ်လဲဆိုတော့စင်းရဲချမ်းသာတာလောကတန်ကိုဖြတ်တန်းဖို့အတွက်ကို ready ဖြစ်နေတတ်တယ်အဲ့တော့တိုးတက်လို့စိတ်ကတိတ်အရေးကြီးရတယ်မှာပါတယ်နောက်တစ်ခုကရန်ဖြစ်တတ်ဖို့လိုအပ်တယ်ဟုတ်တယ်ရန်ဖြစ်တတ်ဖို့လိုအပ်တယ်ဘာလဲဆိုတော့တချို့ကြတော့ချစ်တဲ့အချိန်ဆိုရင်တော့ချစ်တတ်တာရန်ဖြစ်ရင်ကြတော့ရန်မဖြစ်တတ်ဘူးလက်ပါချီပါနေဘဲငါစာပြောအောက်ဖဲတွေလမ်းပြီးတော့မှမဟုတ်ပါဘူးစိတ်ဆိုးနေလို့ပါရန်ဖြစ်နေလို့ပါဆိုတဲ့ဥစ္စာအဲ့ဒါအချင်းစရိုက်ကရန်ဖြစ်တဲ့အချိန်မှာသိတာတယ်သူချစ်နေတဲ့အချိန်ကချိုးနေရလေရန်ဖြစ်တဲ့အချိန်ကြာလို့ရှင်သူဘယ်လိုဆက်ဆံလဲဆိုတာသိအရေးကြီးတယ်ခက်ခဲတဲ့ဆုံးဖြတ်ချက်တွေကိုအတူတူချနိုင်တဲ့သူလိုအပ်တယ်ခက်ခဲတဲ့ဆုံးဖြတ်ချက်တွေကိုအတူချနိုင်တဲ့သူဆိုတာသူ့အနေနဲ့အိမ်ပြောင်းမယ်အလုပ်ပြောင်းမယ်စသည်ဖြစ်ပေါ့ဒီခက်ခဲတဲ့ဆုံးဖြတ်ချက်တွေကိုကိုနဲ့တူပြောဆိုနိုင်တယ်အဲ့တော့ဒီလိုမျိုး conversation တွေပြောနိုင်တဲ့သူပေါ့နောက်တစ်ချက်ကကြတော့ကိုယ့်ရဲ့ best version ကိုထုတ်လာပေးနိုင်တဲ့သူနဲ့ကိုနဲ့အတူတူရှိနေရဆိုရင်ကိုကပန်းလေးတစ်ပွင့်လို့ဆိုရင်ပို့ပြီးတော့အညွန့်တလူလူနဲ့တက်နေတဲ့တယ်သူလည်းမြဲရင်လည်းမျက်ခွက်ကိုလည်းမြဲရင်လည်းမျက်ခွက်မဖြစ်နေတဲ့ပေါ့နော်အဲ့တော့ကိုယ့်ရဲ့ best version မဟုတ်ရင်တော့ better version ကိုသူနဲ့ဆိုရင်ဖြစ်နေနိုင်တယ်ဆိုတဲ့သူပေါ့သူနဲ့ရှိနေကိုကယုံကြည်မှုတွေပို့ပြီးတိုးတက်နေလားသူနဲ့ရှိနေကိုကပို့တော်ခြင်းနေလားပိုလှလာလားစသည်ဖြစ်ပေါ့တချို့ကြတော့လူကအကုန်ကောင်းနေရင်တော့မှလေကိုနဲ့သူနဲ့ဓာတ်မတည့်ဘူးဓာတ်မတည့်ဘူးဆိုတာအမျိုးမျိုးကြောင့်ဖြစ်နိုင်တယ်သူ့ဟာသူပဲတယောက်တည်းကောင်းနေရလေဟိုကသူ့အတွက်တော့မြေစာပင်လိုဖြစ်နေတတ်တဲ့သူရှိတယ် relationship မှာဆိုလို့ရှိရင်သူအားလုံးကောင်းပါတယ်အပြည့်ရှာလိုက်ရင်လည်းမရှိဘူးဒါပေမဲ့ငါသူနဲ့နေရာတိုင်းမှာဘယ်တော့မှအဆင်မပြေဘူးဆိုရင် toxic ကကိုလည်းဖြစ်နေနိုင်လို့သူလည်းဖြစ်နေနိုင်တယ်အမျိုးမျိုးဖြစ်နေနိုင်တယ်အဓိကဘယ်သူဘာလဲဆိုတာထက်ကိုနဲ့သူနဲ့ပေါင်းနေရဆိုလို့ရှိရင်ကိုကပိုပြီးကောင်းတဲ့အခြေအနေဒီ direction ကိုသွားနေရမယ်ဆိုတော့ဒါကတော့လူတစ်ယောက်ကိုကကြည့်ပြီးလူကောင်းတစ်ယောက်ကိုယ့်ရဲ့ person ရွေးချယ်မယ်ဆိုလို့ရှိရင်ဒီ qualities တွေကိုကြည့်ပါလို့ပြောချင်ပါတယ်ဒီဗီဒီယိုလေးကိုကြည့်ပြီးလူကြီးမင်းတို့ရဲ့ထင်မြင်ယူဆချက်တွေကို comment လေးထဲမှာရေးခဲ့လို့ရပါနဲ့ဗီဒီယိုအသစ်တွေကိုကြည့်ဖို့ subscribe လေးပြုလုပ်ထားခဲ့ပါအောင်ရှင်အားလုံးပဲတာယာချမ်းမြေ့တဲ့နေ့လေးဖြစ်ပါစေရှင်